ARD တိုင်းစစ်ဌာန UR29 အခြေခံစစ်ပညာအပတ်စဉ်ကသင်တန်းဆင်းပွဲမှာအခုလိုအမှားစကားပြောခွင့်ရတဲ့အတွက်အထူးဂုဏ်ယူကြောင်းပြောလိုတယ်တော်လိုင်းရေးတံပတော်တရားဖြစ်တဲ့အားလျော်စွာ PDF ရဲဘော်တွေဖြတ်တန်းရတဲ့ခရီးဟာအင်မတန်ခက်ခဲကြမ်းတမ်းခဲ့တယ်ဘလို့ပဲကြမ်းတမ်းခွက်ချီးကြံအလံမလဲစိတ်ဓာတ်နဲ့ကြမ်းကြမ်းခံဖြတ်တန်းခဲ့ကြတဲ့ရဲဘော်တို့အတွက်အထူးဂုဏ်ယူတယ်အခုဆိုတော်လိုင်းခီး၄နှစ်တိုင်ခဲ့ပြီဖြစ်တယ်လို့အောင်ပွဲလီလီကိုလည်းစုခူးနိုင်ခဲ့ကြပြီဖြစ်တယ်ရဲဘော်တို့ဟာ PDF ဖြစ်ခံယူတဲ့နေ့ကစလို့ဘလို့ခက်ခဲမဆိုရင်ဆိုင်မှုကြော်လွှားဖို့တန်ဋိဌာန်ချပြီးဖြစ်တယ်လို့နားလည်တယ် ARD တိုင်းစစ်ဌာနရဲဘော်တွေအနေနဲ့မိုးရမြေမြို့ဝကျွန်းပေါ်ဒေသမှာအခုလိုခြေပြုတ်နိုင်တာဟာပြည်သူ့ကာကွယ်ရေးတပ်မတော်တစ်ခုလုံးအတွက်အထူးဂုဏ်ယူစရာဖြစ်တယ်ရဲဘော်တို့အနေနဲ့မိုးရမြေကပြည်သူတွေပါဝင်မြန်မာတပြည်လုံးကပြည်သူအားလုံးစစ်ကြုံဘဝကလွတ်မြောက်အောင်စွမ်းစွမ်းတမန်စွမ်းဆောင်ကြလိမ့်မယ်လို့လည်းယုံကြည်တယ်ရဲဘော်တို့ရဲ့အောင်ပွဲဟာမြန်မာပြည်သူအားလုံးရဲ့အောင်ပွဲလည်းဖြစ်တယ်အနှစ်80ကျော်တည်ဆောက်ထားတဲ့ဒီအကြမ်းဖက်လက်နက်ကိုင်ဖွဲ့ကြီးကို၄နှစ်သား PDF ကဥကျိုးအောင်ချိုးပြနိုင်ခဲ့တယ်ဆိုတာကရဲဘော်တို့ရဲ့လက်ယုံကြီးနှလုံးကြီးထူးချွန်ထက်မြက်မှုကိုဖော်ပြနေတယ်မြို့အကျုံးမသားရဲဘော်တွေဟာအမိန့်နာခံမှုလည်းကောင်းတယ်စစ်ဖက်ဆိုင်ရာကျင့်ဝတ်စည်းကမ်းတွေကိုလည်းလေးစားလိုက်နာကြတယ်တိုက်စားကြီးလည်းရှိတယ်ဆိုတာမဟာမိတ်တပ်မှုတွေကလည်းချီးကျူးကြတယ်မြို့အကျုံးမသားတွေတိုက်ပွဲဝင်နိုင်အောင်အဖက်ဖက်ကကူညီပေးခဲ့တဲ့မဟာမိတ်ခေါင်းဆောင်များနဲ့ရဲဘော်များကိုလည်းအထူးကျေးဇူးတင်ကြောင်းပြောလိုတယ်စစ်မဟာဗျူဟာရငါတို့ဟာအဆင့်၃ဆင့်ကိုဖြတ်တန်းကြရတယ်ပထမအဆင့်အနေနဲ့တနိုင်ငံလုံးကွက်ပြည့်စီရေးလှုပ်ရှားနိုင်အောင်ကြိုးပမ်းခဲ့ကြရတယ်အခုဆိုဒေသတိုင်းမှာတပ်တည်ဆောက်မှုတပ်ဖြတ်နေရယူမှုဟာအတိုင်းအတာတစ်ခုအထိပြီးမြောက်ခဲ့ပြီလို့ပြောနိုင်တယ် ARD တိုင်းသားတွေရဲ့အိမ်ပြန်ခရီးကတော့ငါတို့ရဲ့ကွက်ပြေမဟာဗျူဟာကိုပြည့်စုံစေခဲ့တယ်ဒုတိယအဆင့်အနေနဲ့မဟာဗျူဟာထိုးစစ်ဆင်ပြီးမြို့သိမ်းစခန်းသိမ်းတိုက်ပွဲတွေဆင်နွှဲကြရတာပဲအခုရဲဘော်တို့ဟာဒီအဆင့်ကိုဖြတ်တန်းနေကြတာဖြစ်တယ်တတိယအဆင့်အနေနဲ့တနိုင်ငံလုံးအထွေထွေထိုးစစ်ကြီးတရက်ဆင်နွှဲကြရဖို့ပဲဖြစ်လိမ့်မယ်အမျိုးသားညီညွတ်ရေးဆိုရပြည်သူ့ကာကွယ်ရေးတပ်မတော်နဲ့မဟာမိတ်တော်လှန်ရေးဖွဲ့တွေဟာဒီထွေထွေထိုးစစ်ကြီးအတွက်ပြင်ဆင်ကြိုးပမ်းနေကြတယ်ဆိုတာအသိပေးလို့တယ်ဒီထိုးစစ်ကြီးမှာမြို့အကျုံးမော်ဒေသဟာအရေးကြီးတဲ့စစ်မျက်နှာတစ်ခုဖြစ်ပါဝင်ရမှာဖြစ်တယ်ရဲဘော်တို့အားလုံးကိုတာကိုလိုအောင်ထမ်းကြလိမ့်မယ်လို့ယုံကြည်တယ်ဒီနေ့သင်တန်းဆင်းပွဲမှာအထူးမှားလို့တာကတော့ရဲဘော်တို့အားလုံးအဆင့်ဆင့်သောကုတ်ကဲမှုတဲ့အထက်အမိန့်ကိုနာခံကြပါဘယ်လုံးမှာမဆိုအုံနောက်သုံးနိုင်တဲ့သူကတပန်းတာတာပဲရဲဘော်တို့အနေနဲ့မဟာဗျူဟာမြောက်ပြီးနီးပရိရဲ့ကျွယ်ဝတဲ့လိမ္မာပါဏတ်တဲ့တိုက်ပွဲများဖော်ဆောင်ကြပါတိုက်ပွဲတရားအောင်ပွဲတရားရကြပါစေပြည်သူတော်လှန်ရေးမုတ်ချအောင်ရမည် Hey